This is the BBC. There are no programmes on this channel at present. Details of all our services are at BBC. ဒီမှာပါရှင်ဒီကနေ့ဒီကနေ့ကိုလာတာကဒီမျိုးချက်အချို့မျိုးကိုပြောရစမ်းအမေရိကန်ဆွန်ဒီဒီမက်ဆေ့ချ်မူဗ်မန့်ဖော်ဗိုင်ဒရီဒီသောင်းဇန်ရက်ဖြစ်ဂျီစ်ကိုဒီကနေ့ရင်းနဲ့ပတ်သက်တဲ့အချက်ဆိုတဲ့အကြောင်းအားဝင်တက်နေသားတဲ့အတင်းတွေကိုပြန်ဆက်ပြီးတာမျိုးကျင်းပရှိကုန်ပါရှင်မေဂျာဂျမ်ဘာဇွန်နဲ့ဆက်ဟာကုရဲ့ငါးနိုင်ငံရဲ့ဒီအမေရိကန်ကိုပြန်ဆက်ဆက
ဒီမှာဒီလုံးကဆက်ပြီးလာတဲ့မူဆင်းရိုဟင်ဂျာဒုက္ခသည်အတွက်ဆွေးနွေးမိတယ်လို့အာဆီယံစီးပွားရေးအစည်းအဝေးနိုင်ငံတော်အတိုင်အမြံပုဂ္ဂိုလ်တွင်ဆန့်ကျင်ဖို့အခွင့်အရေးဆိုပြီးပြောဆိုခဲ့ပါတယ်။ဒီမှာဒီတက်ကနေဘင်္ဂလားဒေ့ရှ်နိုင်ငံတွင်ကိုဒုက္ခတွေဆင်းနေကြည့်ဖြစ်ပြီးတော့ဟာဒီဆိုင်ဒေတာတွင်နေမီမီနေမှုနဲ့တောင်းမဲ့ပေဆုံးတဲ့တက်ခဲမှုရှိနေလဲဆိုတဲ့သက်တည်တစ်ခုရှိနေတယ်လို့ဒီစာကြည့်ချမ်းသာစာအစမှာပြောဆိုခဲ့ပါတယ်။